里参加了皮道场，现在呢，呼呼地地哆啦呼，哆啦哆家的都到木林噶啦嘛东西，也是比较古人噶，也很难超色，超色的话薄的起码，但是那比如，这样的嘛好不呀？色弱的，色的差别可以啥的噶，可以哆家。要说别人立马立家了，可以多家。弟弟他不可以这么阿里格里亚呢，米西格里亚呢，布里奥达纳格里亚。啥嘞？从多马龙高尼那这边的别墅呢，这亚的马里乌来来喝酒茶。那个路里哈，这亚马那亚也没地奈木，没地人，这亚的马马来都送上多奈家嘞。大家母这样来来比如好家伙，二路多来看嘛，那个物业个超市，伊里阿姐啊，没怎么接咯。那把都嘛对多里面水，你也那么不好咯。嘛一个呢对一个没差，这叫你到浪漫，那把么多家呢？古把古多家呢，你也得哭，这把这边多比，多家路。十月节个咯，有时候也好嘞，第二个礼物，偏比好家伙，十六差不偏的。二六呢，当个里哈，这啥这啥，谁把文啥比着？但是那帮文来的不古里哈，伢来的。那边但是那帮文来不古里哈，他们不出声不古里文来咯。对口有啥？比方说，苗苗呢，有时候也但是那咯。我要来查的不？伢老比说的也嘛。如果内容啊，单身了嘞，伢老比说了些呢，从单身来的呗。如伢老了些，的阿爷那啥啥包了的，包了的。伢老比说，时间他妈钱没媳妇说了些，都得留伢的没。咪咪身上那单，比如母的皮包了。亚弟们又可以多的理财的皮包了，莫亚弟们来多的，少亚弟们来多的，女亚弟们来多的。亚弟们又可以多加的看嘛，莫亚弟们说了些，莫干了看怎么样，莫天气嘛是，告诉阿伟你晒表家了，哎了告诉阿伟你晒表他了，这就难的呀，告诉阿伟你撇单多阿的你也没有的心呢，也难的呀。莫亚的那边，可以出多难的家来看，所以给你有偏多的，偏多了，肯定你也没在乎的，都是什么也是的，都偏多了没在乎，没在乎，一点比较少，目的薄了的，第二样的话呢，上药、女药、木药，少多的家那边了，所以说改了。哎，你买那边棉纱片呢？可别，把那的压力给洗了。都罗那边，他们哪路说的？我说的嘛，洗家的。都到都罗地段，不一怕在干路，阿西来干路。都罗地家我哈的，阿西我干说的。你看的路，都罗可我的那些。都到阿罗汉，他们哪我说的嘛，恐怕家的。这修改你嘛，你家的。不过的哈，我人家那嘛，起码都阿不，那么吃力的些的。要说别人也打的那罗嘛，我人家那，莫亚的嘛，起码都阿不，说的那么吃没事，没事的一点叫，也安尼哈。比如说三那些西的路呗，我人家嘛想起多阿家罗，路里个给人阿家嘞，阿丹尼哈不比罗接老阿家嘞，搞嘛不着也。这不是的哈，下地面有可以多你家的，这样的嘛你呢，高年了，标价被卖了，时间物力了，年年了标哪家？这就这样的嘛有高呢，高呢和标价的没许多了呗，时间是家的，但你跟你去买了呗，时间是的，没那么大没许多。你
ปัญญายะก็บ่ลောက်ก้องๆสิกรรมไม่สิอยู่ส่วนแก้เวยาผิดเลยสัพพะยะสมมติยะรอดิล่นก้องนี่เตยะดิก็ล่นก้องตลอดสิกรรมไม่สิอยู่ไล่หน้ามูดิอาเนดิตาธนาบะมาดิปริปาสกะดิตองมาเวว่าด้วยมาส่วนขี้ตั้วหมู่ช่องญาติยันเนี่ยก็เฉยๆตั้วนี่จันเนี่ยลูกแก้เยเปล่าสุดิอตันนี่ฮะเจนลาวล่ะ တချို့ကဘလောက်ထိပြောလာတော့ဆိုမိုးရတီမှာဆိုရင်ငှက်တည်တောင်အတိုင်းလောက်ပြီးတော့ဟိုဒီဒီမသွားပဲနဲ့ငြိမ့်နေကြတယ်ဒီကိုယ်တော်တွေကငှက်တည်လို့တောင်မငြိမ့်ဘူးရှောက်သွားနေတယ်ဆိုပြီးပြောလာကြအဲ့ဒီပြောလာပြောဆိုမှုတွေကမြတ်စွာဘုရားရဲ့နာရောက်လာတဲ့အခါမှာမြတ်စွာဘုရားကဒီဝါဆိုဘုဆိုတဲ့စိက္ကံစတင်ပညာတော်တော်အဲ့တော့မြတ်စွာဘုရားမေးကြရှိတယ် အစရေကဘာလို့မလောက်တလဲဒီလိုပြောခံရမယ်ဆိုတာမသိဘူးလားတပည့်ညွတ်ညံရှင်ဘုရားသခင်ဖြစ်ခဲ့တဲ့တန်တယ်ဒီလိုပြစ်တင်လာလိမ့်မယ်ဆိုတာမသိဘူးလားဆိုသိတယ်သိရင်ဘာဖြစ်လို့ကြိုတင်ပြီးတော့ဟောဆိုဟောကတရင်တော်မှုမပြညတ်တလဲဆိုမြတ်စွာဘုရားရဲ့လိုက်နာဆောင်ရွက်မှုကလောကလူတွေလိုက်နာဆောင်ရွက်မှုနဲ့မတူ ဥပ္ပရိစီကံထုတ်တဲ့အခါမှာရည်ရွယ်ချက်ကစီကံဥပ္ပရိလောက်တာဟာချွတ်တင်ပြီးလှုပ်လိမ့်မရှိဘူးခဏိခေတ်မှာစီကံဥပ္ပရိတွေချွတ်တင်လှုပ်တဲ့အခါကျတော့အဝင်ခွင့်ချမဖြစ်ဖက်နဲ့လွှဲချုံမှုတွေများဖြစ်တယ်မဖြစ်ခင်ကစိတ်ကူးရင်ပြီးတော့ဥပ္ပရိတွေထုတ်ထားတယ်အဲ့ဒီဥပ္ပရိတွေဟာဒီជីវတုတ္တမှုအတွက်မဖြစ်ဖက်နဲ့ဆုပ်ယုပ်မှုအတွက် လောကံလုံအောင်ဆောင်ရွက်တဲ့အခါမှာအဟံတာမျိုးတွေသာဖြစ်ပြီးတော့ជីវတုတ္တမှုအတွက်ဖြစ်မလာတာတွေလည်းအများကြီးရှိတယ်လောကဥပဒေတွေမှာအခုဟာကြတော့မြတ်စွာဘုရားကတည်တယ်ရဟန်းတန်ဃာတွေခုလိုတိုင်းရင်လူတွေကဒီလိုပြောလာမယ်ပြောလာပြီးဆိုရင်ကြည့်မြတ်စွာဘုရားကဲမင်းတို့ကြည့်ကြကြည့်သူများတွေကပြစ်တင်စရာဖြစ်လာတယ်ဒါကြောင့်မို့ဒီလိုပြစ်တင်မခံကြရအောင်တို့တွေ ဝါတွင်သုံးလကိုခီးမထွက်ပဲနဲ့နေချာရမယ်။ဟောအကျိုးအပြစ်ကိုပြပြီးတော့မြတ်စွာဘုရားဆုံးမှာဥပ္ပရိလောက်တာ။အပြစ်မဖြစ်သေးရင်အကြောင်းချင်းရမပေါ်ပေါ်သေးလို့ရှင်ချွတ်တင်ပြီးတော့ဥပ္ပရိပညတ်တာ။ချွတ်တင်ပြီးတော့ဥပ္ပရိပညတ်တာကိုအနုပ္ပန္နပညတ်အနုပ္ပန္နပညတ်တိရေခိစ္စမပေါ်ခင်ကချွတ်တင်ဟန်တာတဲ့ဥပ္ပရိဟာ ဘိက္ခုနိသာသနာခွင့်ပြုတဲ့အချိန်တစ်ခုပဲရှိတယ်။ဉာဏ်နဲ့ဟာတွေကတော့အနုပ္ပန္နပညာတခြားမရှိဘူး။ယန္တိလိုက်နာဖို့ယန္တန်ဃာတွေလိုက်နာဖို့ဥပ္ပရိပညာချက်တွေဟာအကြောင်းတစ်ခုဖြစ်ပေါ်လာပြီးတော့ကဲ့ရဲ့ဘွယ်တွေကျုံးလာပြီးဆိုမှအဲ့ဒီကဲ့ရဲ့ဘွယ်တွေမဖြစ်ရအောင်ဒါစီးပြီးမြတ်စွာဘုရားဥပ္ပရိချက်မှတ်ပေးတာ။အဲ့ဒါလို့ချက်မှတ်ပေးခြင်းအပြင်ဘယ်လိုအကျိုး
ตัวเองก็นักขี่ตัวนี้มีอาสุกะเกยเลยทุเรศวิหารตุมยาเอเกยเขียนอะไรนี่ทำอยู่ไม่เพียงเอาเยอะสบายอุบลีเนี่ยเชื่อมยาเออเราเยอะสบายเป็นยังเด็กอุบลีกูไล่หน้าเชื่อมุไล่หน้าลู่เรศนาเรียเลยเพียบบ่ละเอเกยวิตาจุดเดียวมีวารุณคือยิ่งไม่ตัวยาเป็นยังเองชกเชเรลู่ดูเรียเทน มาเช่นเด็กคนตัวเองเนี่ยตัวมาบ่ชกเชื่อแล้วมันก็มาอู้ลุ่ดลุ่มยังหอมยังละนั่นเนี่ยบ่เอ้ยลุ่มมันมีโน้ยศพยาเจ้าเนี่ยเจ้าเนี่ยเสียงยาบีร์ที่เด็กเขาบอกดีกว่าเป็นยังไงท่ามวยดีฮะลีลาสิเลยทุลีลาสิเลยเท่ไหมสัตว์ต้องละยันต่างอะไรขี้ไม่ตัวบุวารุ่งกันละวาสวาเมนุมวยดีลีลาเด็กอะ ต้องละกูกันแต่ท้าบีโร่ลีลาไม่เอาใจเราสิก็ใช้เหมือนเนี่ยเส้นเวบีเอาใจเราเพี้ยตัวละมวยดีเอรุณีท้าบีวาสุจิงวากัจฉินสุเรที่ปุระปะตาเยยศพยาสมัตตาตนามาที่เส้นลาดคูเพี้ยบอลลาเรลดาตมัยยองบ่ตมัยยองยาคุลุปาลิลู
Wota ubana yika. Wota ubana yika. Wotu bana yika. Naku bong like that, Kajara. Murenga la ma. Mimi nitaya chong taku ma. Kayo nitaye, same ye nitaye, chinga chin, so. Kidamu shambiro, taniare ma nitaye, no, to tebe. Warenga la ma, kimedawen, nitaye. Nabaya la re kama. Kiga, madwalu, mapchitek is a muripola. So as Yandangari le bivari shijaro. A mean even gone to a pain even gone to say, I never gone to Saddashin. Never gone to him and that look, Pusubu, Lulhare, come on, water, haki, dojaras. The Garagamari got Pujin, Lujin, never gone to him and that Ebuguri got Benlo. Edelu, a queen lady, the Madoya Sure, Tamache, Dremma, Dwazia, John Lady, Joan Arbia. I do Jonah there come. Yes, of ya. Connie dream Bianla look Bianla book. Connie yego. Dwalu yare, the rindo wong ah oo. Beku, Dominira. Bekuni, de kamana. Dominiri, no sorry. The rindo wong ah oo, kesan eswe. What am I key dalu yare? Viva de Magonu, Jesse. Say on the money, name gone loops, you see. A little damn pen loops, you see. The Garagamaga, Pumian loops, you see. The mo, they are not gen loot. They are la hova loop, pinna, cave, you see. Erago, don't yet look for it. Dan insa, dado, loot loop book. Dam insa, thought don't, they are not book. Pecusa, buddy don't, food way book. Eri don't, so that, Sagalone. She check, don't you never, yes of ya. Dogwin beauty, shop it, Uri ma. Aloha, Uri ha, short in shit. Dea de Vinyadamo, Elo shop be like Bino. Dolagwin beauty. Pure beauty come. Yamanangama bars and la de coops in the rose. What we ma doza, she lo doye, wapayame, sure. D. Send lots of garlic. Mano, Wapanesura, Nalon twin beetle, Dwabu, Pioraba. Pazaga, no byjano. No gandhi. Ando tata, he knew it, me, so beetle, Wapanesura, Chelavian. Dodo, Wapanesura, Salabi, Lazagarum, Hofu. Qui dozea, a chong. Quimbutare, a chong, Nino Lucy. Dwa, Nalon de Amaro. Connie dream Bianla me, a bidora mohofu. She a jagger, de Connie dream. Connie lo sure niama. A room, Connie J, Chow J, may you are my pitiful. Erelo dream Bianla me, look to the solo ripple. Era was a walker never the bureau. Madazi had a cook. We need Jamma, de la Lucie, would do bana yika a can. Eddie a kama. Mawaga bali ma bibi sunzu. Wasu wagabi, warema lina met chedi. Bibi sunzu hojatari. Jounzo lusi, belu jaumu ma wasu ame, belu jaumu ma wamsu, wamsu gone niari sire. They been out wamsu yabu. They been the kone male wamsu yabu. Wamsu ame niari sire. Era de let the mache dime. Wasu wagat lojare. No banjaro, sigani bumyala. Da, Sigan Ubri Sura did away. The baby do dead out of a pit. A good was of Jijavi, was of Jivi, so Pari Lujamle. This is a name, yard lonely jarret, Dremma. Warringa la masway. She kick up, a low lay, Lusway. A 2 hours yes of yard the tegaro. But deep a deep logo, Uti be not the other one when yarapjalo. They are out of dead local loja. But a mazon, so they are out of dead local loja. That's what I won't win like a day. I do yard a buguri out of yours. I am Ludo who
တရားဓမ္မရသေးတယ်ပုထုဇဉ်တွေဝင်လာတဲ့အခါကျတော့တရားလို့အထုတ်ဖို့ရသော်ဗျာစီကမ္မထာနေတောင်းဆရာသမားတွေစီကမ္မထာနေတောင်းအဲ့လိုနေပြီးတရားအထုတ်ကြတယ်အဲ့ဒီမှာလဲကန့်တတ်ချက်တစ်ခုဖြစ်ပေါ်လာတယ်ရဟန်းဖြစ်လာပြီးတဲ့နောက်မှာတောရကြောင်းကိုသွားပြီးတော့တပါးတဲ့နေဖို့ဆိုတဲ့နေရာမှာဆရာမရှိဘဲနဲ့သွားနေလို့မရဘူးမရလို့အနည်းဆုံး၅ဝါ ဥပိ္ပဇေဆရာနဲ့အတူနေရမယ်ဥပိ္ပဇေဆရာစီကတင်းတင်းတင်းနိုင်တဲ့ဝိနည်းတွေလေးလာရမယ်အချက်တွေကို၅ဝါဥပိ္ပဇေဆရာနဲ့အတူနေရမယ်လို့နောက်ပိုင်းမှာဥပဒေသတ်မှတ်တာဥပိ္ပဇေဆရာနဲ့အတူနေတဲ့ဝါပိုင်းကို၅ဝါ၅ဝါပြည့်တဲ့အခါမှာကမ္မထာဘာဝနာအထုတ်နည်းကိုသင်ကြားပြီးတော့တောရရတ်သူချင့်ကပ်ပြီးမိမိနဲ့ တပ်ပါရဖြစ်တဲ့ပုဂ္ဂိုလ်တွေနဲ့အတူတူဝါဖြစ်စေတပါးတည်းဖြစ်စေတင်းတော်တဲ့နေရာသွားပြီးတော့တရားဓမ္မအထုတ်တယ်ဝါတွင်ကာလမှာမိမိတို့ရဲ့ဆန္ဒအားလျော်စွာဒုတင်နေပါစောင့်တည်ပြီးတော့တရားအထုတ်တယ်ဝါကျွတ်တဲ့အခါမှာရသော်ဗျာရှိတဲ့နေရာကိုပြန်လာကြတယ်အဲ့တော့ဝါစုဥစဉ်မြတ်စွာဘုရားနဲ့ဆုံတွေ့ပြီးတရားတွေတောင်းကြတယ်ကမ္မထာတောင်းကြတယ်ပြီးရင်ခီးထွက်ကြတယ်တန်ခါတွေ ဝါမစုံခင်နေခီးထွက်ကြတယ်မိမိတို့ရောက်တဲ့နေရာမှာဝါကပ်ပြီးတော့တရားဓမ္မကိုချိုးချိုးဆဆအားထုတ်ကြတယ်တချို့လဲဝါတွင်မှာတင်သောတာပန်ဖြစ်သွားတယ်တဂရဂံဖြစ်သွားတယ်အနာဂံဖြစ်သွားတယ်နောက်ဆုံးရဟန္တာဖြစ်သွားတယ်တချို့လဲပါတရားမှမရပဲနဲ့လဲဝါကျွတ်သွားတာလည်းရှိတယ်ဒါရှေးခေတ်ကဝါကျွတ်ပြီးဆိုတဲ့အခါမှာမြတ်စွာဘုရားစီလာပြီးတရားသူတရားမြတ်ရလာတာကို ဝင်လင်းစွာရှောက်ထားတဲ့ပုဂ္ဂိုလ်လည်းရှိတယ်။တွေ့ဖွဲ့ပြီးတော့ရှောက်ထားတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်။အဲ့ဒါလို့ဝါကျွတ်ပြီးဆိုရင်မြတ်စွာဘုရားစီပြန်ရောက်လာကြပြန်။ရှေးခေတ်စနစ်ကအဲ့ဒီပုံစံနဲ့သွားတယ်။ခဏိခေတ်ကြတော့ပုံစံလေးတွေပြောင်းလာတယ်ပေါ့။ဒါကြောင့်ပြောင်းလာတော့ဆိုလို့ရှင်တရားဓမ္မအချင်းချင်းဟာကိုတူတူတယောက်ရဲ့အလုပ်ဖြစ်တယ်ပေါ့။ ရသော်ဗျာဟောတာတဲ့ဆုံးမတရားတော်တွေကတပည့်ခန္ဓာပေါင်း13လေးထောင်ပြိဋကတ်သုံးတယ်နိဂေငါးဗျာများလာတဲ့အတွက်ကြောင့်ဒါတွေကိုထိမ့်သိမ့်မှုတာဝန်တစ်ခုဖြစ်လာတယ်အဲ့ဒါကြောင့်မို့လို့စာသင်မှုဆိုတဲ့ပရိယတ်တိကအစားထိုးဝင်ရောက်လာရသော်ဗျာကိုယ်တိုင်ကရဟန်းတော်တွေကိုအကြီးချင်းနေသတ်မှတ်ပြောတဲ့အခါမှာကိုချင်းတီလာကိုနမတ္တထားပြီးတော့သုတ္တ ရသော်ဗျာဟောတဲ့တရားတော်တွေကိုများစွာကြားနာမှတ်သားပြီးဒီဘက်နားလည်ပြီးတော့စတတ်ပိတ္တပုဂ္ဂိုလ်ဖြစ်ဖို့ဆိုတဲ့ဒီအင်္ဂါရပ်ကိုသုတ္တပါဠိတော်တွေမှာထည့်သွင်းပြောထားတယ်ဝိနည်းစည်းကမ္မလည်းပဲသုတ္တဆိုတဲ့ဘောဓုတ္တရှိတဲ့ပုဂ္ဂိုလ်တွေကိုပဲရှေ့တန်းမှာထားပေးတယ်ဒါကြောင့်မို့စာသင်ရတယ်ဆိုတဲ့ဒီခေတ်ကာလတစ်ခုဟာတည်ထွန်းလာခဲ့တယ်စာသင်ရတယ် ပရိယတ်တိစာပေကိုသင်ယူကြတယ်အဲ့ဒီခေတ်ကစာအုပ်နဲ့သင်တာမဟုတ်သည့်အတွက်ကြောင့်အော်ရီထရက်ဒီရှင်းလို့ခေါ်တယ်နှုတ်တင်နှုတ်တဲ့သင်တဲ့ခေတ်ဖြစ်သည့်အတွက်ကြောင့်နှုတ်တဲ့သင်ကြားရတာဖြစ်လို့ကျိုးစားအထုတ်မှုဟာပို့ပြီးတော့လုံလန်းဆိုင်ရမယ်ကိစ္စဖြစ်လာတယ်ကျိုးပန်းအထုတ်မှုဟာသမန်နဲ့မရဘူးဒါကြောင့်ကျိုးစားအထုတ်ကြပရိယတ်တိကိုကျိုးစားပြီးတော့အထုတ်သင်ယူလာကြတယ်အ
ตัวเด็ดยาบยาลาเลยจู่เจสุจ้าที่นี่คิดที่อ๋อยาสับยาเอ๋สมัติยาโรนี่ปีนี้ก็ต้องมุ่งนี่แกงยาบยาสวัสดีคุยยาละเนาะไอ้แกวิ่งตาเดียร์จีเวอัตุจามีสามเดียร์ยาอุสุลุชินเปียกตัวละจ้าละเปียกตัวไหนแต่จะมุ่งเดียร์จีเวปูบีโรเล่าสองละจ้าละก็นี่เข้ามาส่วนเชิงเอยังเอรีฮะเดียร์จีเวอุสับบีบีโรเล่าจ้า ว่าเรื่องกาลมาส่วนสาวารีมาเปียเอาไม่มีรถเดียร์ไม่จันนี่จะมาถ้ารู้สุราเรือโลกถ้าเนี่ยสิเอาดีวันนี้วันเดียร์สามเดียร์จะดาวงูจีบอันทันสองเนี่ยจะได้ตั้งเสียงไว้วันบีโรบ่าวเห็นสามเดียร์สิกันเดียร์ชิวด้วยบ่าวเห็นสามเดียร์อันนี้เนี่ยนี่เรื่องนี้อาสุลุชิอภิญญาสาสวาสิเด็ด
ชีเรคามาตราเดียทัตตันเนี่ยปุคคุริจองเนาะอเปญนาสาสุไม่ชีเวเนี่ยผิดแต่ไถ่ไหนไถ่ไหนสบะโซสินตาริบุตตระเยสิทธิ์ตะမျိုးมวยอ่ะสินตาริบุตตระฮะยัสสะพะยาปี้ยินตะบี้อิจิสงผิดเลยตลอดตุสิทธิ์ตาตุฮะเบรมะอขွင့်เยไม่อยู่เนสินซ้องกันตั้วบีสินจ้องโหเล่ฉิเลยเล่ฉิตาติงงานนี่ไม่ยกผู้สินตัวยกไปแก တွေ့ရစီလဲမထားတာမတွေ့ရဘူးဆိုရင်တွေ့ရစီလဲပေးသွားတယ်။တောက်ရည်ဦးတွေရေမခတ်ဘူးရှစ်ခစ်ပေါ့နော်ခနေခစ်တော့တောက်ရည်ဦးမရှိတော့ဘူး။တောက်ရည်ဦးတွေရေမရှိဘူးဆိုရင်သူခတ်ထားတယ်။တွေ့ရစီမလဲရသေးရင်လဲတယ်တောက်ရည်ဦးရေမရှိရင်ရေခတ်ပေးတယ်။အဲ့ဒါလို့မေးလျော့ပြီးတော့သင်္ကန်းနေပြစ်ထားတယ်ဆိုရင်ကောက်သိမ့်ပေးခဲ့တယ်။တကားမပိတ်ရသေးဘူးဆိုပိတ်ပေးသွားတယ်။လက်လဲပြီးတ
ดาสินตาริบุตรายลุณีจาอจินนาเตยาอะมะตมะจีมาเนอะไรโลถิ่นๆซอๆหมู่จองยัสสะพะยาเยดีจองโนยีดิเดวินจีไล่เมซวยตั่นเปญตั่นศีบิรณีมาลุจองซวยตาวนจีจาไม่เตยะมิสิอกุตตังโอแลกุซอเยจาเดไล่บิรณีจีจาเดจีจาเดอะคามาตุ่ยเองแลกุไรซองเยปี้ตัวเร အမိုက်တွေ့ရအစာကောက်ပြီးမိုက်ပုံးနဲ့ထည့်သွားတယ်ဆိုပါတော့အခုလိုခရီးတစ်ဆိုင်လှုပ်တည်အတွက်ကြောင့်ကျောင်းဝင်းနေဟာတန်ရှင်းပြီးတော့ဝင်လာတဲ့လူတိုင်းစိတ်ချမ်းသာမှုရတယ်အဲ့ဒါဝိနိဘတ်ဆောင်ရွက်တဲ့ကိစ္စတစ်ခုပဲအဲ့ဒီစိတ်ဓာတ်မျိုးမွေးဖို့လိုတယ်ပေါ့တဖက်ကပရိယတ်တိစာပေတိုးတဲအောင်ကြိုးစားရမယ်တဖက်ကဝိနိဘတ်ဝတ္တရားခြေပြောင်းအောင်ဆောင်ရွက်ရမယ် ဒါကငါအလုံးမဟုတ်ဘူးငါလည်းမဆိုင်ဘူးဆိုတာမနေပဲနဲ့အလုံးဟာကျောင်းဝင်းတန်ရှင်ရဲ့အလုံးမှာတာဝန်ရှိသည့်အတွက်ကြောင့်ကိုတွေ့ကိုသိအမိုက်တွေကြောင်းထဲမှာမရှိအောင်ဂရုစိုက်ပြီးတော့ကိုတတ်နိုင်တဲ့တာဝန်ကိုထမ်းဆောင်သွားကြဖို့ဆိုတာအရေးကြီးတယ်လို့အဲ့ဒီအပြင်အရေးကြီးဆုံးကဘာတော်လို့ဆိုရင်ဒီကျောင်းမှာသတ်မှတ်ထားတဲ့စီကံဥပဒေတိုင်း ယသဗျာရဲ့တတိပိသုံးရတဲ့တိုင်တထသဗ္ဗေဟိဝသမေကေဟိသမောရမနိဟိအဝိဝရမနိဟိသိခိတဗံဆိုရယ်ဒီကုန်းချုပ်ယသဗျာရဲ့ဆုံးမအမှားစကားချက်မှတ်ထားတဲ့စီကံနဲ့ပတ်သက်လာလို့ရှိရင်တဗ္ဗေဟိဝအာလုံးတညီတယ်တမေကစိတ်တူကိုယ်တူညီညီညွတ်ညွတ်နဲ့သမောရမနာပူပေါင်းပေါင်းစည်းခြင်း အတူတကွာပူပေါင်းခြင်းအလုံးပျော့ပျော့ရွှင်ရွှင်ဝမ်းမြောက်ဝမ်းသာနဲ့အဝိဝရမာနဒီကိစ္စနဲ့ပတ်သက်ပြီးအငင်းခုံအငင်းပွားမှုမရှိစေပဲအဝိဝရမာနဟိသိခိတဗံချမှတ်ထားတဲ့စီကံဥပဒေတိုင်းဒုဒရီလိုက်နာကြမှာဖြစ်တယ်အစ်ထသဗ္ဗေဟိဝသမေကေဟိသမောရမာနဟိအဝိဝရမာနဟိသိခိတဗံဆိုတဲ့ဆုံးမချက်စကားအတိုင်း ချမှတ်ထားတဲ့စီမင်းတိုင်းဒုဒရီဟာညီညွတ်ပူပေါင်းဆောင်ရွက်ပြီးပေါင်းစည်းကြပြီးစိတ်တူကိုယ်တူပေါင်းစည်းကြပြီးအငြင်းခုံမရှိကြပဲနဲ့ညီညွတ်စွာလိုက်နာကြမယ်လို့နှလုံးသွင်းပြီးတော့ခုလိုမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း
Kemarin.